2019ခုနှစ်တင်းကြံကာလအတွင်းမြန်မာတိုင်းနိုင်ငံလုံးမှာလူပေါင်း288ဦးသေဆုံးပြီးလူ1000ကျော်ဒဏ်ရာရတယ်လို့အစိုးရပြန်ကြားရေးကသတင်းထုတ်ပြန်ပါတယ်။တင်းကြံအကြိုနေ့ကနေတင်းကြံအတက်နေ့အထိကာလအတွင်းရေပက်ကစားလက်ပက်ကြရာကမူရီတောက်စာအပျော်လွန်ကျူးရင်းမစင်မခြင်းမောင်းနှင်မှုခိုက်ရန်ဖြစ်ပွားမှုအပါအဝင်နိုင်ငံတော်ဝန်မှုခင်းဖြစ်ပွားမှုအခြေအနေကိုထုတ်ပြန်လိုက်တာပါ။တင်းကြံနဲ့ဓာတ်ရိုက်ပတ်သက်ပြီးသေဆုံးသူစုစုပေါင်းလူသားမှု9မှုဖြစ်ပွားပြီးတော့9ဦးသေဆုံးခဲ့ပါတယ်။ရင်တိုက်မှုကတော့21မှုဖြစ်ပွားပြီး10ဦးသေဆုံးခဲ့ပါတယ်။ခိုက်ရန်ဖြစ်ပွားမှုကတော့36မှုရှိခဲ့ပြီး59ဦးဒဏ်ရာရခဲ့ပါတယ်။ခိုးမှုကတော့2မှု၊ရင်းနှစ်သေဆုံးမှု14မှုရှိခဲ့တယ်လို့သိရပါတယ်။တင်းကြံနဲ့ပတ်သက်တဲ့ပြစ်မှုတွေဖြစ်ပွားတာတွေဟာတိုင်းဒေသကြီးပြည်နယ်12ခုမှသာဖြစ်ပွားခဲ့တယ်လို့လည်းဆိုပါတယ်။သေဆုံးမှုအများဆုံးဒေသတွေကတော့စကိုင်းတိုင်း၊ရန်ကုန်တိုင်းနဲ့နေပြည်တော်မှာဖြစ်ပါတယ်။ပြီးခဲ့တဲ့2018တင်းကြံကာလတုန်းကတော့ရင်းမတော်တဆမှု318မှုဒဏ်ရာရသူ106ဦးနဲ့သေဆုံးသူ642ဦးရှိခဲ့တယ်လို့ဒုသမ္မတဦးဟင်ရီဗန်တီယိုကဧပြီ10ရက်နေ့ကနေပြည်တော်မှာကျင်းပတဲ့အမျိုးသားရင်းအန္တရာယ်လမ်းအန္တရာယ်ကင်းရှင်းရေးကောင်စီအစည်းအဝေးမှာပြောထားပါတယ်ရှင်။